မင်္ဂလာပါရှင်။ရန်ကုန်ခေတ်ကနေပြန်လည်ကြိုဆိုလိုက်ပါရစေ။အခုတင်ဆက်ပေးမယ့်သတင်းကတော့မန္တလေးမြို့ပေါ်ကစစ်အုပ်စုအုပ်ချုပ်ရေးမှူးချုပ်နှယုံကိုဖောက်ခွဲတိုက်ခိုက်ပြည်သူတွေကိုစစ်သားတစ်ဆူဆောင်ပြီးအတ္တမငွေညစ်နေလို့တိုက်ခိုက်တာလို့ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။မန္တလေးမြို့အောင်မြေသားဆန်မြို့နယ်89လမ်းနဲ့24လမ်းကတိရီမာလာအရှိရက်ခွက်ရုံနဲ့ချမ်းမြသာစီမြို့နယ်စကိုင်းလန်ခွဲဥပွားကုန်းကျော်အရှိဘက်အစင်းလန်ထိပ်ရှိချမ်းမြသာစီတောင်ရက်ွက်ရုံတို့ကိုရမန်နေကဖောက်ခွဲတိုက်ခိုက်ခဲ့တယ်လို့အောင်စီတော်စစ်စင်ရေး ASDMDY ကသတင်းထုတ်ပြန်ပါတယ်။အေမီလာစင်ရက်ကအဲ့ဒီမန္တလေးမြို့ပေါ်ကရက်ွက်ရုံနှစ်ရုံကိုမန္တလေးမြို့ပြပျောက်ကြားတပ်ဖွဲ့တွေဖြစ်တဲ့ ASDMDY နဲ့ SDMDY တို့ပူးပေါင်းပြီးဖောက်ခွဲတိုက်ခိုက်ခဲ့တယ်လို့ဆိုပါတယ်။အဲ့ဒီရက်ကွက်ရုံတွေကစေအုပ်စုခန့်အုပ်ချုပ်ရေးမှုတွေဟာစေအုပ်စုအတွက်စစ်သားတွေစုဆောင်းပေးနေပြီးပြည်သူတွေထံကနေအတင်းအကျပ်ငွေညှစ်နေတဲ့အတွက်ဖောက်ခွဲတိုက်ခိုက်ခဲ့တာလို့အောင်စီတော်စစ်စင်ရေးတာဝန်ခံကပြောပါရယ်။အုပ်ကြီးများနဲ့မိမိအကျိုးစီးပွားအတွက်လူမိုက်ရောင်ရောင်သတင်းပေးရောင်ရောင်လုပ်နေသူများအနေနဲ့မိမိလှုပ်ဆောင်ချက်အတိုင်းတံပြန်အကျိုးရရှိမှုကိုကြိုတင်တရိပ်ပေးလိုက်ကြောင်းအထူးမှာကြားလိုပါတယ်လို့အောင်စီတော်စစ်စင်ရေးတာဝန်ခံကပြောပါရယ်။မန္တလေးမြို့ကရက်ွက်ရုံနှစ်ရုံတိုက်ခိုက်ခံရပေမဲ့လူထိခိုက်တာမရှိဘူးလို့စေအုပ်စုကသတင်းပြန်ပါတယ်။ ABC ရဲ့နေ့လယ်2နာရီကျော်ကချမ်းမြသာစီမြို့နယ်ဥပွားကုန်းကျော်အနီးကချမ်းမြသာစီတောင်ရက်ွက်ရုံဘုံထုတိုက်ခိုက်ခံရမှုကြောင့်ရက်ွက်ရုံရှိမှာရပ်ထားတဲ့စေအုပ်စုရဲ့ယာအိမ်မှုဦးဝင်းစော်ရဲ့အဖြူရောင်ရှင်လေကာမန်တစ်ခုနောက်ကြည့်မှန်ကွဲပျက်စီးသွားပြီးဘိန်းနှလုံးပေါက်သွားကကားပေါ်ဒီအနေငယ်ပြက်စီးခဲ့သလိုအဲ့ဒီရက်ွက်အကွက်850ခွန်ရာအိမ်မှုဦးအောင်ကိုလက်ရဲ့ဟွန်တာကလေးအနေရောင်အနေငယ်ပြက်စီးခဲ့တယ်လို့ဆိုပါရယ်။ဒါပြင် ABC ရဲ့မနက်7နာရီခွဲအချိန်အောင်မြေသားဆန်မြို့နယ်တိရီမာလာအရှိရက်ွက်ရုံဘုံထုတိုက်ခိုက်ခံရပြီးရက်ွက်ရုံအနီးမှာရပ်ထားတဲ့ပါဂျေရိုကားတစ်စီးကားအောက်ပိုင်းစီတိုင်ကင်းနဲ့နောက်ဘိန်းနှလုံးပြက်စီးသွားတယ်လို့စေအုပ်စုကဆိုကြောင်းသိရှိရပါရယ်။ဆလတ်တင်ဆက်ပေးမယ့်တဲ့ရင်ချောင်းကတော့ကဲမလူတိုင်နယ်ပကဖထုတ်လုပ်ရေးစခန်းမီလောင်ကတိန်းတထောင်ကျော်ဘူးဆုံးရှုံးတဲ့တဲ့ရင်ကိုတင်ဆက်ပေးပါမယ်။စကိုင်းတိုင်းဒေသကြီးကဲမလူမြို့နယ်တောင်ပိုင်းအခြေဆိုင်ကဲမလူတိုင်နယ်ပကဖထုတ်လုပ်ရေးစခန်းမီလောင်ကတိန်းတထောင်ကျော်ဘူးဆုံးရှုံးသွားတယ်လို့စကန်းတာဝန်ခံထံကသိရပါဗျ။ဧပြီလ9ရက်နေ့နေ့လယ်12နာရီချိန်ဝန်းကျင်မှာထုတ်လုပ်ရေးစခန်းအတွင်းကဒရုန်းပုံသီးတဲ့ထည့်သွင်းအသုံးပြုတဲ့စနက်တန်ကနေပူချိန်ကြောင့်ပောက်ကွဲခဲ့တာဖြစ်ပြီးထုတ်လုပ်ရေးစခန်းတစ်ခုလုံးမီလောင်ပျက်စီးခဲ့တာလို့ဆိုပါတယ်။ထုတ်လုပ်ရေးစခန်းမီလောင်လို့စခန်းအတွင်းကပစ္စည်းကိုတော့လူနေဆောင်အုံလုံးစပိုးဆောင်တွေပြားကျသွားပြီးရဲဘော်တွေရဲ့အဝတ်အစားတွေကစားအကုန်မီလောင်သွားတယ်လို့စခန်းတာဝန်ခံကပြောပါရယ်။ဒါအပြင်ပြည်သူလူထုငွေနဲ့တနစ်ကျော်စုဆောင်ထားတဲ့60မမကြီးရှစ်လုံး RPG ကြီးတစ်ဖို့ TNT 9လုံးကြီး900ကျော်လက်လုပ်97မမလက်လုပ်87မမလက်လုပ်ရော့ကက်တွေပါဝင် drone 4G KN4 ကွန်ပျူတာပရင်တာတွေပါပျက်စီးသွားကစုစုပေါင်းဆုံးရှုံးမှုတန်ဖိုး7,000ကျော်တန်ဖိုးရှိတယ်လို့သိရပါဗျ။ထုတ်လုပ်ရေးစကန်မီလောင်ပောက်ကွဲစမှာရော့ကက်နှလုံးကြေးရွာအနီးကျရောက်ပောက်ကွဲခဲ့ပေမဲ့တစုံတစ်ယောက်မှထိခိုက်ဒဏ်ရာရတာမရှိဘူးလို့ဆိုပါတယ်။လက်ရှိအဖွဲ့ကပျက်စီးဆုံးရှုံးသွားတဲ့လက်နက်ခဲယံတွေအတွက်အစားထိုးပြန်လည်ဝယ်ယူနိုင်ဖို့အရေးပေါ်အကူအညီတွေလိုအပ်နေတယ်လို့ဆိုကြောင်းသိရပါဗျ။စနေတေဆက်ပေးမယ့်သတင်းကြောင်းကတော့မြောက်ရီအမှတ်1တရာဘက်ကိုပြည်သူတွေမသွားဖို့ KNU 3ပေးတဲ့အကြောင်းကိုတင်ဆက်ပေးပါမယ်။ခရင်ပြည်နယ်မြောက်ရီမြို့ဆောင်တပ်ခန်းလိုက်ရ295တပ်စခန်းမှာထွက်ပြေးသွားတဲ့စစ်ကောင်စီတပ်သားတွေထိုင်းမြန်မာချစ်ချည်ရေးအမှတ်1မြောက်ရီတရာကိုထွက်ပြေးပုန်းရှောင်နေတာကြောင့်တရာအနီးတစ်ဝိုက်ကိုမသွားရောက်ကြဖို့ KNU က3ပေးလိုက်ပါတယ်။ဧပြီလ17ရက်မနက်ပိုင်းမှာ KNN ဦးဆောင်ပြီး KNDO နဲ့ PDF ပူးပေါင်းအဖွဲ့ဟာမြောက်ရီမြို့မှာနောက်ဆုံးကြံရှိတဲ့စစ်ကောင်စီခလာရ295တပ်စခန်းကိုအပြီးသက်သိမ်းပိုင်နိုင်ခဲ့တာပါ။အမှတ်နှစ်မြောက်ရီတရာမှာတွားရောက်ပုံရှောင်နေတဲ့စစ်ကောင်စီတပ်သားတွေဟာထိုင်းနိုင်ငံအတွင်းခိုလွန်ကွင်းပြုဖို့တောင်းဆိုနေပေမဲ့လက်ရှိအချိန်ထိခိုလွန်ကွင်းမရသေးဘဲပိတ်မိနေတယ်လို့သိရပါဗျ။အဲအဲဒါကြောင့်ပိတ်မိနေတဲ့စစ်ကောင်စီတပ်သားတွေကပြည်သူတွေကိုပြစ်ခတ်မှုရှိလာနိုင်တဲ့အတွက်ပြည်သူတွေအနေနဲ့အမှတ်နှစ်တရာနေရအနီတဝိုက်ကိုသွားရောက်တာတွေမပြုလုပ်ဖို့တတိပေးထားတာဖြစ်ပါတယ်။မြောက်ရီမြို့နယ်အတွင်းကတပ်စခန်းအလုံးလက်လွတ်ဆုံးရှုံးလိုက်ရတဲ့စစ်ကောင်စီတပ်အနေနဲ့အရက်သားပြည်သူတွေနေထိုင်တဲ့နေရာဒေသအတွင်းကိုလေရင်နဲ့ဘုံကျဲတိုက်ခိုက်မှုတွေအချိန်မရွေးပြုလုပ်လာနိုင်တဲ့အတွက်ပြည်သူတွေအနေနဲ့ဘေးကင်းလုံခြုံရနေရာတွေမှာနေထိုင်ကြဖို့လည်းထုတ်ပြန်ချက်မှအတိပေးထားကြောင်းသိရှိရပါတယ်။ဆလတ်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့ထိုင်းမြန်မာနယ်စပ်သို့ထိုင်းထုဝင်ကြီးချုပ်နဲ့နိုင်ငံခြားရေးဝန်ကြီးယနေ့လာရောက်မဲ့သတင်းကိုတင်ဆက်ပေးပါမယ်။ကရင်ပြည်နယ်မြောက်ရီမြို့ကို KNU ဦးဆောင်တဲ့ဒေါ်လန်ရေးတပ်များကတိုက်ခိုက်သိမ်းပိုက်ပြီးနောက်
ထိုင်းမြန်မာနယ်စပ်သို့ထိုင်းဒုတိယဝန်ကြီးချုပ်နှင့်နိုင်ငံသားရေးဝန်ကြီးကယနေ့လာရောက်ရန်ရှိနေကြောင်းမေဆောက်အခြေဆိုင်သတင်းထောက်ကပြောဆိုပါရယ်ထိုင်းဒုတိယဝန်ကြီးချုပ်နှင့်နိုင်ငံသားရေးဝန်ကြီးကထိုင်းမြန်မာချစ်ကြည်ရေးတရအမှတ်တင်တဲ့အမှတ်၄ကိုလကောက်လာရောက်ကြည့်ရှုစစ်ဆေးမှာဖြစ်ပြီးသတင်းမီဒီယာများနဲ့တွေ့ဆုံ၍သတင်းစာရှင်းလင်းပွဲလုပ်ရန်ရှိနေကြောင်းသိရပါရယ
trên thái để trang ngộ trên sạp bí bà mê. Cái yên mưu ta sẽ yếu kê yên ưu sáu nè tổ lãi yếu tập mê. Tập huyền nhà gà, thay mẹ mà nè giá trị, nhau rì mưu cô tên bài lại bí nào, thay ưu sô yà gà, thay mẹ mà nè giá trị cháu cô, chí yên lì tập huyền mẹ phía lông chông yếu tùm nhận lìa xì bà rì. Ê bí lạ sá tìa mà sá tên bí, nhau rì mưu hà, sẽ gọn xì tập huyền mẹ mẹ xì rô bê, kê yên ưu sáu nè tổ lãi yếu mà hà mê, bú bán tập mẹ lạ áo cô cháu tòa gà, thay ưu sô yà nè sít tạ gà chì nè mẹ gô, ní kẹt sáu chì bí, lông chông yếu mẹ tùm nhận thà chăng, ấm mẹ nè thay mẹ mà chì chì yê tà thà nì mà, nhau rì mưu sáu tẹt khá lạ yà nè à khuôn sáng à mà, trọ bí lạ rì sít gọn xì tạ tà rì gà. Naya ganga, tiny ngama, kulong guyashi and donkan lia shivare, tiny soyane, sitaka, shamani nani by ma, tiny a two commando, tapwego, siloye, tiny manes at long joe ego, inapsi taza, tiny the name media, myaga, the name pop yabare, tiny ngado, kulong guy, donkan e, kalaya, nea, kunesanga, tayama, trabjilare, sikansi, tapwewin, nayama, ab say any nyabai, patama nyagolaga, ab sati and nyabai ma, tutia nyagolaga, a many chichi, tara gateway, a dream, petan lia shi chang, tishiabare. สั่นเล่นเจ็บไปเมื่อตอนยังเจ้าหน้ารู้ใจมีอมอยู่ในชีวิตแต่ละเอาแค่พี่ตู้เสียสังเกตุตอนนั้นยี่ปู่บ้านจะเผยมีก้าวเหยียบใจใครเสียมาสิ่งของสิ่งต่างๆอารมณ์และเนื้อชาอันยังแข็งไปแต่เนื้อเสียงเล็กตั้งสี่ยาชีเรตินิโกเจนเสียไปว่าไหมมอมยี่เนี่ยใจมีอมอยู่ในชีวิตแต่เป็นเสียแต่ละเอาแค่พี่ตู้เสียสังเกตุตอนนั้นยี่ปู่บ้านจะเผยมีก้าวเหยียบใจใครเสียสิ่งของสิ่งต่างๆอารมณ์และเนื้อชาอันยังแข็งไปแต่เนื้อเสียงเล็กตั้งสี่
ဒီနေ့ကတော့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 
ကျွန်တော်တို့ရဲ့ဝင်စီးတာဖြစ်တဲ့အတွက်ကြောင့်အကုန်ဖမ်းမိလိုက်တာလက်နက်ချပြူတွေကိုတော့မုံခွဲအတွက်အတီတက်ဖွဲ့မှာပဲထိမ့်သိမ်းထားပါတယ်ဟုဘီအန်နျူရခတိပပြည်သူကာကွယ်ရေးအဖွဲ့မှတာဝန်ရှိသူတအုပ်ကပြောဆိုပါတယ်။ အဆိုပါတိုက်ခိုက်မှုကိုဘီအန်နျူရခတိပပြည်သူကာကွယ်ရေးအဖွဲ့ SG Protection အဖွဲ့နဲ့မွန်ပြည်တပ်ပါတီစစ်အာဏာရှင်တိုက်ဖျက်ရေး NNSP ET တို့ကပူးပေါင်းလှုပ်ဆောင်ခဲ့တာဖြစ်ပြီးတော်လှန်ရေးပူးပေါင်းတပ်ဖွဲ့ဝင်များအထူးကိမရှိအောင်မြင်စွာဆုတ်ခွာနိုင်ခဲ့ကြောင်းသိရှိရပါတယ်။